กันเตียอายุปุจจะเมียนเตียนาจะเรสุดาโกขันธาเยตะเถิงโกนาถังดาบาเปเตียจะผัดจะเรสุดาว่าโกขันธาเยตะเถิงสาโกผัดจะดาบาเปလူဘုရားမှာသူများသရင်တွေတိဖို့တိကိုခန္ဓာသရင်ကိုလက်ဥအောင်တိဖို့ကအရေးအကြီးဆုံးဖြစ်နေပါလေဗျကိုခန္ဓာသရင်ကအလွန်ထူးပါတယ်ဗျတိုးတော်လေသရင်လက်ဥဖို့လိုပါလိမ့်မယ်သရင်နောက်ကျသွားရင်တော့ကိုခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်တွေနောက်ကျသွားမယ်ဗျသရင်လက်ဥမှာပဲကိုယ်ခန္ဓာအကြောင်းပြုကောင်းတဲ့ရပိုင်ခွင့်လေလက်ဦးအောင်ရယူစုဆောင်ထားနိုင်ကြမှာဖြစ်တယ်ဗျလောကလူခံများများဟာသူများတရင်ဆိုစိတ်ဝင်စားတတ်တယ်ဗျဥပ္ပလူတရင်ကြားပြီလားဗျဘာဖြစ်တာလဲဗျဒီလိုပါဗျာစသဖြင့်ပြောဗျစိတ်ဝင်စားစွာနဲ့အစာဆုံးနားထောင်တတ်တယ်ဗျဒေါ်ပလူတရင်ကြားပြီလားဗျဘာဖြစ်တာလဲဒီလိုပါစသဖြင့်ပြောပြအစအဆုံးစေဝန်စားစွာနဲ့နားထောင်တတ်ပါလေဗျဥပ္ပလူကိုယ်ခန္ဓာတရင်ကြားပြီလားဗျဘာဖြစ်တာလဲဗျဘာဖြစ်တာတော့ကိုယ့်ဟာကိုယ်သိရမှာဗျဒေါ်ပလူကိုယ်ခန္ဓာတရင်ကြားပြီလားဗျဘာဖြစ်တာလဲဘာဖြစ်တာကိုယ့်ဟာကိုယ်ပဲသိရမှာအဲ့လိုစသဖြင့်ပေါ့ဗျာတရားတရားဟောပြတယ်ဆိုတာတိုက်ရိုက်မေးတာမဟုတ်ပင်နဲ့မေးတယ်လို့ပါပဲဗျ။ဥပ္ပလူတို့ကိုပ္ပလူတို့မောင်ပ္ပလူတို့ဒေါ်ပ္ပလူတို့မပ္ပလူတို့ပ္ပလူလည်းဗျာကိုယ်ခန္ဓာတရင်ကြားကြပြီလားဗျာလို့မေးတဲ့သဘောမျိုးပါပဲဗျ။တရားဟောတဲ့နေ့သာသနာတော်နှစ်2555ခုနှစ်ကောဇာတက္ကရာ1383ခုနှစ်ကဆုံလပြည့်နှစ်ခရစ်နှစ်2012ခုနှစ်မေလ18ရက်အင်္ဂါနေ့ဗုဒ္ဓနေ့ညချမ်းအချိန်ရန်ကုန်တိုင်းမင်္ဂလာဒုံမြို့နယ်ကံသုံးဆင့်ပရိယတ်တိစာတင်တိုက်ကြီးအတွက်၌နဘဲမိဘဘိုးဘွားများကိုအမှုထားရဲ့ရံကုန်မြို့ရှင်ရွှေပင်လုံးအင်ယာနေအလူတကာဘုံမို့ဝဏ္ဏအောင်မြင့်အလူမဒေါ်တင်တင်ဆိုးလိုက်မိသားစုတို့ကကွယ်လွန်သွားတဲ့သာလီမောင်ဝင်းမော်ဦးခေါ်တင်မင်းထွက်ကိုရည်စူးရဲ့မဖို့နိဗ္ဗာန်ကိုဥတည်ပြီးတော့ကံသုံးဆင့်ပရိယတ်တိသာသနာကြီးရဲ့ဥစည်းပရဏနာယကပဋ္ဌန္တကုဏီကာပြီဝန္တမဟာထေမြတ်ကြီးနှင့်တကားစာချဖုံးကြီး၅ပါးတို့အသင်္ကန်းတပိတ်ပရိခယဆွန်လင်းစွာဖြင့်တိတ်ခါထလို့ပူဇော်ကြတဲ့တိတ်ခါထမင်္ဂလာကောင်းမှုယဟန်လောင်မောင်စိုးထွန်းအားတဏ္ဍတိပရိခယဆုံးလင်းစွာဖြင့်မြင့်မြတ်တဲ့ဒုံလဘယဟန်အဖြစ်ရောက်ကြီးမြောက်အားပေးမြင့်တန်ပူဇော်ကြတဲ့ဒုံလဘယဟန်ခံမင်္ဂလာကောင်းမှုရှင်လောင်းမြတ်ဖြစ်ကြတဲ့မောင်စရာလင်းမောင်ကောင်းမြတ်ကျော်မောင်ကောင်းမြတ်သူတို့အားတဏ္ဍတိပရိခယဆုံးလင်းစွာဖြင့်မြင့်မြတ်တဲ့ရှင်သာမဏေဖြစ်ရောက်အောင်ကြီးမြောက်အားပေးမြင့်တန်ပူဇော်ကြတဲ့ရှင်ပြုမင်္ဂလာကောင်းမှုမိမိတို့ရဲ့ချစ်စွာသောသမီးရတနာဖြစ်တဲ့မဖူးပွင့်ဆုံးမဖူးပြည့်ဆုံးမြင့်နဲ့မခန္တစ္စာကျော်မတဲမှုမအိမ်တဲမှုဆိုရင်အမျိုးကောင်းသမီး၃ဦးတို့အားဝတ်ဆောင်ပရိခယာစုံလင်းစွာဖြင့်သာသနာ့နယ်ပံတိလရှင်အဖြစ်ရောက်ချင်းမြောက်အားပေးခြင်းတိလရှင်ပြုမင်္ဂလာကောင်းမှုအကြောင်းပြုပါကောင်းမှုတရားကြိုးစားပြုလို့အားထုတ်နေကြတဲ့အခါအောင်ပွဲမင်္ဂလာအဖြစ်ဖြင့်အမတ်ရပွဲဝမ်းမြောက်ပွဲအဖြစ်ဖြင့်ဟောကြားအပ်သောသာလီ
ပြန်နာမရတာလေးတဲ့ဖိစာတဲ့တွေ့လိုက်တာဟုတ်ဗျာတာလေးမောင်ဝင်းမော်ဦးခေါ်တင်မင်းထွက်ကိုရည်စုရွေးဆိုတာဒီတွေ့လိုက်လို့အာတရားနာမယ်လေတာလေးတော့ပဲကောင်းကောင်းရှင်တာလေးဘာလို့မလဲလို့တာလေးတရားတာလေးကချစ်လို့လေးတဲ့ပြီးတော့တယောက်တည်းပြန်ဖြစ်တော့လေချစ်လို့လေးတဲ့ပြီးတော့တာလေးလို့ခေါ်လဲဆိုရင်လေဖြစ်တာပါပဲ ကိုယ့်ရဲ့တာအရင်ကလေးယောက်ရှိတာဖြစ်တယ်ကြောင့်ဒါလေးလို့ခေါ်ရင်လည်းဖြစ်တာပါပဲတာအရင်လေးယောက်အရင်လေးယောက်ဆိုတာကုသိုလ်လေးမျိုးကိုပြောတာကိုယ့်ရဲ့တန့်စင်တဲ့ယံသွင်းတဲ့ဖို့ထုတ်တာတဲ့ဒါနာသီလသမာဓိဝိပဿနာတာအရင်လေးယောက်အဲယောက် တယောက်တည်းပြန်ဖြစ်တော်လဲချစ်တာနဲ့၄တည်းပြီးတော့ตาလေးตาအရင်က၄ယောက်ရှိတာဖြစ်တဲ့ကြောင့်လဲตาလေးဒါကြောင့်ตาလေးတရားယခုလောကဆောင်လာပြီနေမှာမြတ်စွာဘုရားနောက်ဆုံးဟောခဲ့တဲ့ဒေသနာစကားလေးကအပ္ပမတေနသံပါတိတာအလုံးနာရင်နှုတ်ကြွနေကြပါ အပမတေနသံပါတိတဒေခဝေပရိတ္တလေးပါ चित्ता चित्तमीरो ဒုံမေတရားချစ်ခင်စေကောင်းဝင်တည်တင်ချစ်တာတင်ချစ်သမီးတို့ဒီအပမတေနမမေမလျော့မပုတ်မဆတကြွနုကြအပမာဒခေါ်တဲ့တရားဖြင့်ကတဗကိစ္စနိတိခသုံးွယ်ပြုပွဲကိစ္စဟုသမျှတို့ကိုသံပါတိတ သာကောင်းလေးယောက်ကောင်းစွာရောက်အောင်ဆန်းအားဆောင်ကကောင်းစွာမသွေပြီးပြီးဆုံးကြစေကောင်းရသတည်းသာကောင်းလေးယောက်ကောင်းစွာရောက်အောင်ဆန်းအားဆောင်ကကောင်းစွာမသွေပြီးပြီးဆုံးကြစေကောင်းရသတည်းအပ္ပမတေနသံပါတိတ ပိဋကသုံးပုံနဲ့အနှစ်ချုပ်ပိဋကသုံးပုံလုံးချုပ်မိငုံမိတဲ့ဒေသမဒေသနာစကားအချင်းချုပ်ပေါ့ချက်ပြောတယ်ပြောတော့ကျန်မှာပေါ့ချုံလိုက်လဲစကားတူတူလေးနဲ့တရားပဲပြီးသွားနိုင်တာပဲမမေ့မလျော့မပေါ့မဆာအပ္ပမတေနကအဲ့လိုတရားလေးမျိုးကိုပြပါတယ် နေ့စဉ်အတုံးချရမယ်တရားဖြစ်ပါတယ်။ဘဝထဲမှာလည်းငန်းလက်တွေချက်ချင်းကိုချပြီးတော့အတုံးချရမယ်တရားဖြစ်ပါတယ်။အချိန်ဆိုင်နေစရာမလိုပါဘူး။အားတဲ့နေစောင့်နေစရာလည်းမလိုပါဘူး။ဒါတော့မှညာတော့မှစသည်ဖြင့်ဟောဒီအချိန်လေးစောင့်မျှော်နေစရာလည်းမလိုပါဘူး။ကိုချက်ချင်းကိုတုံးလို့ရတဲ့တရားပါ။မမေ့မလျော့မပေါ့မဆာမမေ့ဆိုတာတတိကိုပြောတာ။ အာယုန်၄စိတ်အမြဲတမ်းကပ်ကပ်ပေးတဲ့တတိအလုံးလုံးရင်ရှိအသည့်နဲ့နောက်အသည့်အသည့်ချင်းဆက်ဆက်ပေးတဲ့တတိအလုံးတန်းရဲ့အရေးကြီးတယ်လို့အမြဲတမ်းအသည့်အမှပြုတ်ပေးတဲ့တတိသူ့ကိုမမေ့မမေ့ဆိုတာမပြောင်းအောင်တင်ထားနိုင်တဲ့တတိမလျော့ဆိုတာဝီရိယ တတိမပါတဲ့ဝိရိယကလျှော့တဲ့ဝိရိယသူကကိလေသာအောက်ကိုရောက်သွားပါတယ်ကိလေသာခိုင်းတာအကုန်လုံနေရတယ်သူကလျှော့တဲ့ဝိရိယတတိပါတဲ့ဝိရိယကမလျှော့တဲ့ဝိရိယသူကကိလေသာအထက်ကိုရောက်သွားပါတယ်ကိလေသာရဲ့အပေါ်ကကိလေသာကိုနိုင်အောင်လွန်မိုးနိုင်တဲ့ တတိတွဲတဲ့ဝိရိယကိုမလျော့တဲ့ဝိရိယမလျော့ဆိုတာမလျော့တဲ့ဝိရိယဖွာဖက်ဖြစ်တဲ့ကိလေသာအဆိုးအလုံးတွေရဲ့အကြောင်းရင်းဖြစ်တဲ့ကိလေသာအဲ့ဒီကိလေသာပေါ့အနိုင်ရလွန်မိုးနိုင်တဲ့အာပါတဲ့ဝိရိယကိုမလျော့မလျော့တဲ့ဝိရိယ အဲ့ဒီမမေ့တဲ့တတိနဲ့မလျော့တဲ့ဝိရိယနှစ်ခုကိုပေါင်းလိုက်ရင်စိတ်မှာအဆက်တဲ့သွားတယ်ဗျ
အစက်တဲ့သွားလို့သူတို့နှစ်ခုပေါင်းရင်ခုနပြောတဲ့ကိလေသာကိုနိုင်နေနိုင်နေကန့်ခွာထိန်ချုပ်ဖယ်ရှားအနိုင်ယူပဲနိုင်နေဒါကြောင့်လည်းစိတ်ဆုံးအပ်ကြလာတာပေါ့အဲ့လိုမမေ့တဲ့တတိနဲ့မလျော့တဲ့ဝိရိယနှစ်ခုပေါင်းပါများတော့အာယုံပေါ်မှာဆူဆိုက်ပါများတော့လှုပ်နေတဲ့စိတ်တွေငြိမ်သွားပါတယ်ပူလောင်းနေတဲ့စိတ်တွေငြိမ်အေးသွားတာအာနိသင်ပြတော်တာဗျအဆက်တဲ့သွားလို့အာနိသင်ပြတော်တာဟဲမြအဆက်မတဲ့ဘူးဆိုရင်ဟင်းခွက်တဲ့အများကြီးချက်ထားပြီးမယ်စားလို့အဆင်မပြေဘူးဗျအဆက်တဲ့ပြီဆိုရင်တော့တစ်ခွက်တည်းနှစ်ခွက်တည်းလည်းဟင်းကစားဖြစ်တော်တာဗျဒါမျိုးလိုပါပဲစိတ်မှလည်းအဆက်မတည်ဘူးဆိုတနေ့လုံးပြေလွှဲယုံကံပါမှအာကိုရမယ်အာပေါ်မလာဘူးဗျအာနိသင်ကိုပေါ်မလာတာဗျအဆက်များတက်လိုက်ပြီဆိုတစ်ချက်နှစ်ချက်နဲ့စိတ်ထဲမှာငြိမ့်အေးလို့ဆောင်းအားတယ်တင်းတင်းရှားရှားတိတိတသာပေါ်လာတယ်ဗျမမေ့တဲ့တတိနဲ့မလျော့တဲ့ဝရိယနှစ်ခုဆက်လိုက်တော့ဟောမပေါ့ဆိုတဲ့သမာဓိပေါ်လာတယ်အာယုံအပေါ်ကလွန်မိုးနိုင်တဲ့အရှိအပေါ်ကလွန်မိုးနိုင်တဲ့သမာဓိအာယုံနောက်ကိုလူကလိုက်သွားနေရရင်လူမှာဆွမ်းအားတွေကျရှင်းသွားတယ်လူနောက်ကိုအာယုံကိုပါအောင်ဆွဲခေါ်နိုင်ရင်လူဟာစိတ်ဆွမ်းအားတကိုးတွေတက်လာတယ်အာယုံသွားရကိုလူကလိုက်နေရရင်အာယုံကလည်းလွန်ပေါ်တဲ့ခေကိုအဲ့တော့လိုက်နေစိတ်ဆွမ်းအားတကူတွေလျှော့ချအတ္တကြီးအချင်းသာကုန်ပြီးဆွမ်းအားကမပေါ်လူနောက်ကိုအာယုံကိုပါအောင်ဆွဲခေါ်နိုင်တယ်ဆိုရင်တစ်ချက်နှစ်ချက်လောက်ဆွဲလိုက်ရင်တောင်မှပဲဆွမ်းအားအာနိသင်တွေကပြလာတော့တာဗျသမာဓိဆိုတာအဲ့ဒါပဲလူနောက်ကိုအာယုံကိုပါအောင်ခေါ်ပါအာယုံနောက်ကြီးလူကလိုက်လိုက်မသွားပါနဲ့တော့ကြအာယုံအနိုင်ကျင့်တာခံရရလိမ့်မယ်မပေါ့ဆိုတဲ့သမာဓိပေါ်လာအာယုံပေါ်မှာလေးလေးစားစားဆူဆူဆိုက်ဆိုက်စိတ်ပါဝန်စားစွာနဲ့ယူနိုင်တဲ့သမာဓိသူကမပေါ့သမာဓိဒီဉာဏ်ကိုပေါ်အောင်ဖော်ထုတ်ပေးပါတယ်သမารိယညံကိုပေါ်အောင်ဖော်ထုတ်တော့ညံပေါ်လာအဲ့ဒီညံကိုမဆအမှန်မတိသေးရင်ရမ်းရတယ်ဆရတယ်အမှန်တိသွားရင်ရမ်းဖို့မလိုဘူးဆဖို့မလိုဘူးတန်းပြီးတော့ဆောင်းအားကိုကောင်းယူသွားရုံပဲရှိပါတယ်ကိုစားတဲ့ဓမ္မလောက်တည်းမှာကိုယ်ကိုတာဝန်ယူမဲ့ဆောင်းအားတွေဘာတွေပါတယ်လို့မတိသေးတဲ့ပုဂ္ဂိုလ်များကကိုဓမ္မလောက်ကိုယ့်အဝရမ်းဆစားနေရပါတယ်ရမ်းဆစားတဲ့ဓမ္မလုံများနာမည်ပြတ်သွားတယ်တဲ့ဗျ။ဦးဇာတိ၊နာဇာတိ၊တိဇာတိ၊အပူဇာတိ၊ဒုက္ခဇာတိဆိုပြီးတော့နာမည်ပြတ်သွားတယ်။အော်ညံနဲ့မဆဟဲ့ဟောဒီဓမ္မလုံထဲမှာတိလာအားပါတယ်ဟဲ့။လူနေပေါင်းလိုက်အသေးနဲ့ပေါင်းရင်တိလာတွေပေါ်လာနေတယ်ဟဲ့။ဟဲ့တမာတိဆွမ်းအားပေါ်နေတယ်ကွ။ဝိပဿနာဆွမ်းအားတွေပေါ်နေတယ်အဲ့လိုတည်တဲ့ပုဂ္ဂိုလ်ကြတော့ရမ်းစာမစားတော့ဘူးတန်းပြီးတော့ဆွမ်းအားတွေကိုယိုးသွားတော့တာဗျဘသူဓမင်းလောက်တည်းကတံမိုးကြီးသွားတယ်ဗျာညာလက်ထက်ရောက်သွားလို့ဘိုးဘေးလွက်ချောင်းဓမင်းလောက်တည်းနာဘေးလွက်ချောင်းဓမင်းလောက်တည်းသေဘေးလွက်ချောင်းဓမင်းလောက်တည်းဒုက္ခလွက်ချောင်းဓမင်းလောက်တည်းအပူငိမ့်ချောင်းဓမင်းလောက်တည်းဒါမဆတဲ့ညာနဲ့တုံးလိုက်လို့ရှိရဲ့စားရတဲ့အစာတွေစားစရာအစာတောင်းပြအားလုံးကဂုံရှိတဲ့အရာတွေအားလုံးဖြစ်သွားတယ်ဗျအဲ့ဒီအပမာဒခေါ်တဲ့တရားနဲ့ကတ္တပကိစ္စနိတိခသုံးသွယ်ပြုပွဲကိစ္စဟူသမျှတို့ကိုလူရဲ့ကိစ္စအားလုံးတွေ့ရပေါင်းလိုက်ရင်တိခသုံးပါကိုနှုတ်နှစ်ပါးကိုစောင့်ထိန်တဲ့သီလစိတ်ကိုစောင့်ထိန်တဲ့သမာဓိ
အတိညာကိုဖွင့်ပေးတဲ့ဝိပဿနာပညာတိလရဲ့တမာရီရဲ့ဝိပဿနာပညာရဲ့အဲ့ဒါကိုသိက္ခာသုံးပါသူ့ကိုသာသုံးရောလို့ပြောလို့လည်းရပါတယ်ခုနတတိဝရိယကကိလေသာကိုတန့်ရှင်လိုက်တယ်အဲ့ဒါကရင်သွေးတန့်ရှင်လိုက်တာရင်သွေးတန့်ရှင်ကိုယ်စီမှာအံ့ဩစရာကောင်းတဲ့သားတွေပေါ်လာလိမ့်မယ်တိလဆိုတဲ့သားယရဏပေါ်လာတယ်သမာဓိဆိုတဲ့သားယရဏပေါ်လာတယ်ဝိပဿနာပညာဆိုတဲ့သားယရဏပေါ်လာတယ်တတိဝရိယကရင်သွေးတန့်ရှင်တဲ့အလုပ်ကိလေသာအပူတွေကိုအရှုပ်တွေကိုတန့်ရှင်သွားအောင်လုပ်တယ်အလုပ်တန့်ရှင်လာတော့မှသမာဓိဒီပေါ်သမารီဆိုတာစိတ်ကိုငြိမ်လျောင်ထိန်ပေးတာစိတ်တောင်းကြမှုကိုထိန်သိမ့်ပေးတာစိတ်တောင်းကြမှုကိုထိန်နိုင်ရင်ကိုယ်နှုတ်တောင်းကြမှုကအလိုလျောက်ထိန်မိတာဖြစ်တော့တိလကအလိုလျောက်လုံးမာရောဗျာသမารီကြောင့်ညာကပေါ်လာပြီဆိုတော့ပညာသိက္ခာကလည်းအလိုလျောက်ပေါ်လာပါလို့ပေါ်လာပါရောဗျာအဲ့ဒီသိက္ခာလုံးမာကိုသာသုံးရောသိက္ခာ၃ပါးပေါ်လာပြီဆိုရင်သိက္ခာ၃ပါးလမ်းကြောင်းပေါ်ရောက်ပြီဆိုရင်ဒါနကလွယ်လွယ်လေးနဲ့ရသွားပြီဗျ။ဘာပေးပေးဒါနဖြစ်သွားပြီဗျ။ဘယ်သူပေးပေးဒါနဖြစ်သွားပြီဗျ။သိက္ခာ၃ပါးရှိမှတော့ရင်သွေးရတန့်စင်ပြီပေါ့ဗျ။ရင်သွေးတန့်စင်လို့လဲသိက္ခာ၃ပါးလမ်းကြောင်းပေါ်ရောက်တာ။အဲ့ဒီသိက္ခာ၃ပါးလမ်းကြောင်းပေါ်လာပြီဆိုရင်ပါပေးပေးဒါနကြီးပဲဗျအဲ့ဒါကြောင့်ဒါနရယ်သီလရယ်သမာဓိရယ်ဝိပဿနာရယ်အဲ့ဒီ၄မျိုးကိုပဲသာလေတဲ့ရင်သွေးတန့်စင်တဲ့ကြောင့်ပေါ်လာတဲ့သာလေရောက်ပေါ်ဗျာသာလေရောက်စာထဲမှာပြတတ်တဲ့အကြောင်းအရာလေးရှိပါတယ်မေခင်ရင်သွေးမေတ္တာအေးဖြူဖွေးနှုတ်ရည်ဖြည့်တဲ့မေခင်ရဲ့ရင်ထဲနှလုံးထဲမှာရှိတဲ့နီးရင်နေတဲ့သွေးတွေဟာသာသမီအပေါ်မှာချစ်တဲ့မေတ္တာအေးတဲ့ကြောင့်အဖြူရောင်ပြောင်းပေးပါတယ်နှုတ်အောင်ကဲရောက်တာနဲ့အဖြူရောင်ပြောင်းပေးပါတယ်ချိုးစိတ်နဲ့အရသာလည်းပြောင်းလဲပေးပါတယ်အာဩဇီယသဘာဝပဲဗျာအဲ့ဒါဒီအာဩဇီယသဘာဝရှင်းနေပြီသားဆိုတန်ရောစင်းနဲ့ချစ်တော်လဲပြောင်းမသွားတော့ပါဘူးဗျာအယောင်လည်းမပြောင်းပါဘူးအရသာလည်းမပြောင်းပါဘူးချစ်တာတော့မေတ္တာနဲ့ချစ်တာမေတ္တာအေးတကြောင့်လို့နေရတဲ့သွေးဟာရင်သွေးဟာအဖြူရောင်ပြောင်းပေးတယ်ချိုးစိမ့်တဲ့အရသာလည်းပြောင်းလဲပေးတယ်မေခင်ရင်သွေးမေတ္တာအေးဖြူပွေးနှုတ်ရည်ဖြင့်ကိလေသာသွေးဉဏ်ဖြင့်ရှေးဖြူပွေးကုသိုလ်ဖြင့်ဘုဒ္ဓဇံတဏ္ဍမှာကိလေသာသွေးတွေဗျာနီရဲမဲ့ပုတ်နေတဲ့သွေးတွေလေဒါနလုံးမဲ့ဆိုရင်မလုံးနဲ့မလုံးနဲ့ပေးတာပေးဒါနမလိုဘူးအဲတိလာတွေကျင့်သုံးမနေနဲ့ဘောတမာရီတော့ပါတော့တွေလုံးမနေပါနဲ့အော်ဝိပဿနာသောတိလုံးမနေနဲ့လေမက်ပုတ်နေရနေတဲ့ကိလေသာသွေးတွေကတားဆီးထားတာဗျာအချင်းနဲ့တိတ်နှမျိုးဖို့ကောင်းနေဗျာသူတို့ကြောင့်လို့ရတဲ့ရတဲ့တဲ့ဘုဒ္ဓံကောင်းမှုတရားတွေမရလိုက်တာတွေအများကြီးပါပဲဗျာအဲ့ဒါကိုတဲ့ခုနတတိဝရိယခေါ်တဲ့အပမဒတရားသူပေါ်လာတော့တမာရီရလည်းပေါ်တမာရီပေါ်တော့ညာကလည်းပေါ်အထွတ်အထိပ်အားဖြင့်ညာလို့ပြောလိုက်တာပါမာလို့တတိဝရိယတမာရီညာပေါ်ကိလေသာသွေးညာဖြင့်ရှေးဖြူဖွေးကုသိုလ်ဖြင့်ကိလေသာသွေးတွေပေါ်တတိဝရိယတမာရီညာနဲ့ဆစ်ပြလိုက်တာဆစ်ကြောတန်းစင်ပြလိုက်တာအိုးဖြူဖွေးတဲ့ရင်သွေးဖြစ်တဲ့စိတ်ကောင်းစိတ်မြတ်တွေဒါနာနဲ့အလွန်ထိုက်တန်တဲ့စိတ်ကောင်းစိတ်မြတ်တွေသီလနဲ့ထိုက်တန်တဲ့စိတ်ကောင်းစိတ်မြတ်တွေသမာဓိနဲ့ထိုက်တန်တဲ့စိတ်ကောင်းစိတ်မြတ်တွေ
วิปัสสนาเนี่ยไถ่ตันเนี่ยสิกองสิญญาติปอละเรအဲ့ဒီစိတ်ကောင်းစိတ်မြတ်ကြောင့်ကိုယ်တော်ဆိုမလောက်ဘဲကိုမနေနိုင်တော့တာပါဗျာ။ဘာပေးပေးဒါနဖြစ်အောင်ကိုပေးတော့တာပါဗျာ။တိလလက်သိမ့်မြန်လို့သွားတယ်ဗျာ။တမာရီလက်သိမ့်တန်ဖို့ထားတယ်ဗျာ။ဝိပဿနာအတိကိုလည်းအမတန်လေးစားတယ်ဗျာ။ဒီတော့ဒီမှာကောင်းမှုစတဲ့သာယရဏရေရဖို့ဘာမှမခက်ခဲတော့ဘူးဗျာ။กิเลสตวยญาณภิญชีผู่ภวยกุตุภิยินตวยตัมมะตาลียะมุขชะอาสิยินตวยตัมมะสรยินตวยกะอธิกะสิกก็เวสิ่งเจินในสิกก็เวยินตวยโลตันซาเปาะไล่ทาบะณะลงเอ็งมากิ้งในสิกก็เวยินตวยโลตันซาเปาะไล่ทาအဲ့ဒီရင်သွေးသန့်မှပဲသားလေးယောက်ရမယ်အဲ့ဒီသားလေးယောက်ကလူရဲ့တကယ်ကိုမဟုတ်ချအားအစစ်ပါသူဟာအားအစစ်ဆွေမျိုးအရင်လဲသူပဲဗျသားကအရင်ရဲ့အဖျားရဲ့နှမျိုးရှိပါတယ်ဗျဘဝတန်တရားတွေ့ရတဲ့သားတွေကအရင်တရားမှမပါပါဘူးဗျအဖျားကြီးရှိပါဗျအရင်ကကိုယ်စီမှာပဲရှိပါတယ်ဗျตาအရင်ကကိုရှိမှာပဲရှိတယ်ဗျကိုရှိရตาအရင်ကမသေးပါဘူးဗျအိုလည်းမအိုပါဘူးဗျနားလည်းမနာပါဘူးဗျအရင်ကမအိုဘူးဗျမနာဘူးဗျမသေးဘူးဗျခွဲစရာမလိုဘူးဗျခွဲရတာကအဖျားနဲ့ခွဲရတာဗျတေတာကအဖျားတွေသာတေတာအရင်ကမတေဘူးဗျအဲရောက်ရင်သိသမသာလီယမௌချအားအစီဒါနစရသာသီလဆိုတဲ့သားတမာတိဆိုတဲ့သားဝိပဿနာဆိုတဲ့သားအဲ့လိုသားလေးရောက်ရတယ်။ဒါကြောင့်မိခင်ရင်သွေးမေတ္တာဤဖြူဖွေးနှုတ်ဤဖြင့်မိခင်ရဲ့မေတ္တာအေးဒါကြောင့်ဤရဲ့သောသွေးတွေအဖြူရောင်ပြောင်းပြီးတော့မှချိုးဆိုင်တဲ့အရာသာပြောင်းပေးတယ်။ဟောဇယတိတာဇတ်ဆိုတဲ့ဇတ်ထဲမှာပါတဲ့အကြောင်းအရာလေးရှိပါတယ်။ပင်စာလမင်းကြီးမှာပင်စာလမင်းကြီးရဲ့မိဖုရားကြီးမှာသားဖွာလာတယ်။ပထမသားဖွာတော့လေအရင်ဘဝတုန်းကရံသူဖြစ်ခဲ့ဘူးတဲ့ဘလူမကချောင်းပြီးတော့နေတာ။ဖွာလာနဲ့မကြခင်ကလေးလေးကိုဆွဲယူပြီးစားပစ်လိုက်တာ။ဒုတိယသားဖွာပြန်တော့ဒီလိုပဲဘလူမကချောင်းပြီးတော့နေတယ်။မကြခင်ပန်းယူဆွဲယူပြီးတော့စားသွားပြန်ရောဗျ။အော်ဒါကအဖျားတွေပေါ့ဗျာ။အဖျားကိုပန်နာမမဟုတ်ပဲ။အဖျားကိုပန်နာမဟုတ်တော့သူများစားတော့ဘာတဏ္ဍန်တည်းလဲဗျာ။နောက်တတ္တယသာဖွားခါနေရောတော့ပင်စာရမင်းကကဲမောင်မင်းတို့ဒီတကားတော့အဆောင်အချထူထန်နေအောင်ထူထန်နေအောင်ချထားရမယ်အဆောင်အဆောက်အဆောင်အချောက်ပေါ်တကားတွေကိုတင်းတင်းကြပ်ကြပ်လူချင်းကိုစက်နေအောင်ထူထပ်စွာချရမယ်ဆိုအဆောင်အချက်ထူထန်နေအောင်ချထားတယ်အဆောင်အချက်ထူထူထပ်ထပ်ချထားတဲ့ကြားထဲကပဲတတ္တရာသားလေးဖွာဖွာပြီးတော့မကြခင်ဘုရားကြီးကဆွဲသွားပြန်ရောဗျအဲ့ဒါကျတော့အဆောင်အချောက်တည်းမြန်လိုက်တယ်လိုက်ကြတော့ဒါပေါ့ဗျာဟေးဘလူမာကြီးตาလေးဆွဲယူသွားပြီးလိုက်ကြဟေးလိုက်ကြဟေးရိုက်ကြဟေးဖမ်းကြဟေးဆိုတော့အတင်းလိုက်ပြေးကြလိုက်တော့ဘလူမာလည်းตาလေးစားဖို့အချင်းကမရမရကလေးလေးချီးလို့ရှိရပြေးတော့တော့ဗျာနှောက်လည်းလိုက်သွားပဲမမီပါဘူးပြေးရင်လွှားရင်နဲ့တဏှာရောက်တော့ခေါင်းငုံပြီးဝင်ရမယ့်နေရာပလုံးတန်းနေတင်ပါတယ်ကောင်းကောင်းမေးဝင်ရမယ်နေရာရောက်တော့ကောင်းကောင်းဝင်လိုက်ကောင်းကောင်းဝင်လိုက်တော့သားလေးပွေချီလာခဲ့တာကိုကောင်းကောင်းဝင်လိုက်တဲ့ဆိုရင်ပဲသားလေးရဲ့ပါးစပ်နဲ့ဘလူးမရဲ့နှုတ်သီးကသွားထိတော်တာတဲ့ဗျသွားထိတော်သားလေးကလည်းသူ့နှုတ်တိုက်တဲ့မှတ်တာပေါ့ဗျာနှုတ်သီးပန်းဆွလိုက်တယ်ပန်းဆွလိုက်တာနဲ့ဘလူးမလေးသူ့စိတ်ထဲမှာ
Bachi Bola de Rivia. Hey, Masaya me a Sama Mohobe. Tangayan to Mamobe. Hey, Nadavala. Dali of a mentali of Womatua. Bachi Bola de Rivia. Bachi Bola dane. Oh, Nianide. Yendoidia. Chechen pupede. No yip. Pyongbele de Rivia. And was Yabeno. Chosine yada. Pyongbe de Rivia. Mentali nozoya de Rivia. One young soya. Adamigan a yemo divuno. Savolo chi la gede, swear you la gede, dali no, era. Do no divo to mentalia. Do not take them, my bit of pansu later, era or doa. Bachine chi later. Hey, my baba la, hey, era. Tangasaya me a yamamo hobe. There are no easy toy, blood. Clear no one, young soya. Era never to wear a me a yama tibido, dali chi on some shop baba. ตามอยู่ก็เว้ยนี่เคยยินตวยเมตตาอีผู้ผู้นุอีภิกิเลสตาตวยญาณภิญสีผู้ผู้กุตุภิยินตวยตัมมาตาลียะมุจฉาอาอสิเดี๋ยวนี้จะจะพูดไปเลยแม้ฉันรู้จะมารู้อีมาตาตมิริยะเมียเร Sawin is Yigam, Tatabu, Kumujari, Nyalomare. Pinya is Yigalem, Tatabu, Kumuja, Miare, Kunani Yara, Makami, Bukunava, Miayara, Vane, Ah, Sinjibo, a young counter. Sinjibo, a young counter. Two at time, Jalea, Ratanya, Data, Kaleya, the Lulu, the Coco, the Abe Kaleya, the Lulu. Kemia, Damia take yard at ten day. The cocoa can lay out at ten day, black padwale, Mahoba, we are padded the midi, Mialo. Gia, Bia, Rabi, Akonja, Miara, Nidwani, Rabavia, Kemia, ne, Nyale, da, canna, the ringly man, Lamatong, Yabu, Kemiane. Tarot Chisia, Gone, Yen, the lady, Peter, Papilo, Dana, Pio, Mabin, and Ade, Kemia. Papilo di la da mari wibadna po o mabena yadale. Adigaro yendo imatan la bevia. Tayozin wo mita dwa lo nida wubia. Kanadrin namatong yare poko alunga di te media. Tayozin wo mita tene jarabia. Petayozin a mita home ale. Tayozin a kili da bele. Alon pulone kili da. Adi tayozin a chatalo. Yame good kudo de arivo. Do a luye take a piaci bienello. Beba ye dane, dana mapora via, a pilia sienevia. Ero deni denima, yenbe matanlu no, ta a yeni shonan, manager of no. Tayon canadre natambo, ye see that way, era dora. Canadre le namaton yaro, ta a yeni son son yara. Malebu ya Dana bi yang bele ekama Kota dami wo bea da akhe so me Bele a bea so me Kota bi yang bele me sude ekale akhe so me Balu lo dong khen ni ya da le Tan yo zin cha ta lo Tan yo zin ji long lo Kona abama da ga Yen dui กิเลสตาด้วยโหตั้นเซียนมาโหตันโยสินก็เลยกิเลสตาไปเลยตันโยสินก็จี้รอตู้โหกั้นขวาเถิงชุบเผยชะอนันต์อยู่แต่ตฏิวริยะอ่ะแหละจี้อ๋อเหม็นอ่ะรอดาเปียตฏิวริยะอัปปมาระอาโหจี้ๆๆเหม็นเต็มไปอ่ะไอ้หลอจี้มาเป้จี้แต่ตันโยสินก็นอกสุบไปละกั้นขวาเถิงชุบเผยชะรอยาละ အဲ့ဒီတော့မှအလွန်အေးမြတယ်တန့်စင်မွန်မြတ်တဲ့မေတ္တာစားသွင်းလို့ရတာဒီတော့မှကုသိုလ်အားလုံးကရတော့တာဟုတ်ဗျမေတ္တာပေါ်လာပြီဆိုရင်မေတ္တာဒီဒါနာကိုလင်းနေစေတယ်တိလာကိုခိုင်မစေတယ်တမာရီကိုပွင့်ဖြိုးစေတယ်ဝိပဿနာဉာဏ်ကိုပွင့်လင်းစေတယ်မရနိုင်တဲ့ကုသိုလ်ဘာမှမရှိတော့ပါဘူးအဲ့ဒီခါမှာတော့
လက်ခမောင်းခကျုံရလိမ့်မယ်ဗျမင်းတို့တွေပေးရကြွေးရတာတန်တကွာတန်တယ်တန်တယ်ငါတို့ပေးတာကတနေ့တနေ့မှလောက်ကလေးတွေရှိတာဟာဗုဒ္ဓသာသနာယရနာကျော်ဖို့ပေးရတာမေပဘောဘောနိဗ္ဗာန်ရောက်တည်တည်းအကျိုးပေးလို့မကုန်နိုင်တဲ့တင်းတန်းကလေးမကတန်တဲ့ဓမ္မစာတွေငါတို့မှရလိုက်တာကွာသာသမီအဖျားတွေကြောင့်ဒါနဆိုတဲ့သာသမီအရင်တွေတိလဆိုတဲ့သာသမီအရင်တွေမေတ္တာတမာရိစတဲ့သာသမီအရင်တွေတရက်ကျွေးလည်းမပြီးနှစ်ရက်ကျွေးလည်းမပြီးဆိုတော့အနိစ္စသဘောညံတဲ့ပေါ်အောင်ပေါ်နေတာဖြစ်လို့ဝိပဿနာဆိုတဲ့သာသမီအရင်တွေတိုးလိုက်တာကွာအဖျားတွေကြောင့်အရင်တိုးလိုက်တာတန်တယ်ကွာမင်းတို့ကျွေးရတဲ့တန်ရင်သွေးတန့်စင်တာကိုဗျဒါကြောင့်ရင်သွေးတမ်းမှသာလေးရမုတ်ချာအာရှိလွန်ခဲ့တဲ့နှစ်နှစ်ကျော်ကဘာဇူကာလမှာအငင်းသာထက်တန်းကျောင်းဦးဆရာမကြီးတယောက်သူ့မွေးနေ့ဆိုပြီးတော့လှူပွဲလာလှူတယ်ဗျတင်ငန်းစားတဲ့လှူပွဲတယ်ပါလာတဲ့သူစင်မျိုးတွေကလည်းမိတ်ဆက်ပေးတယ်ဗျဒါကတပည့်တော်မှမောင်းဖေးရဒါတပည့်တော်မှရောက်မှဖေးရဒါတပည့်တော်မရဲ့တူဖေရဒါကတပည့်တော်မတူမဖေရတပည့်တော်မအပြူကြီးမလို့သာသမီမရှိဘူးဖေရသူကသူပြောတော့ပါဗျာတရားတော်ကတရားမေးတာပေါ့ဟုတ်လားအပြူကြီးကသာသမီမရှိဘူးလားဟာရှင်ဖေရလည်းပဲရှိမှလည်းမျက်နှာမကောင်းရှာဘူးဗျာဘုန်းကြီးဘာများမေးပါလဲဘုသူစိတ်တက်ရှိမှဗျာခန္ဓာတရင်နာမထောင်ရသိင်းတော့ဟုတ်မှဖြစ်မှပဲစိတ်ထဲမှာတမျိုးဖြစ်မှပဲလေခန္ဓာတရင်နားထောင်ဖို့တဲ့ပုဂ္ဂိုလ်တော်ရှင်းရှင်းလေးပဲဗျာဒါတည်းကဟုတ်လားအပျော်ကြီးသာသမီမရှိဘူးလားဗျာရှင်ဘုရားလည်းအပျော်ကြီးပဲသာသမီရှိမှလဲတဲ့မဟုတ်ဘူးနော်အပျော်ကြီးကသာသမီပို့ပေါ်ရမှာဘယ်လိုလုပ်ပေါ်မှာလဲဗျာဒါလည်းသူစိတ်ကျွန်တော်မျိုးပြမမျက်နှာမကောင်းရှာဘူးဗျာဒီတော့မှတရားပြန်ပြောရတာပေါ့ဗျာသာသမီဟာအရင်ရဲ့အဖျားရဲ့နှမျိုးရှိတဲ့အကြောင်းပေါ့ဗျာအရင်ဆိုတာကိုယ်စိတ်အစဉ်ကပေါ်ထွက်လာတဲ့ဒါနနဲ့တန်းတဲ့စိတ်ကြောင့်ပေါ်လာတဲ့ဒါနကောင်းမှုတိလနဲ့ထိုက်တန်းတဲ့စိတ်ကောင်းစိတ်မြတ်ကြောင့်ပေါ်လာတဲ့တိလကောင်းမှုသမာဓိနဲ့ထိုက်တန်းတဲ့စိတ်ကောင်းစိတ်မြတ်ကြောင့်ပေါ်လာတဲ့သမာဓိဆောင်အပ်ကောင်းမှုဝိပဿနာနဲ့ထိုက်တန်တဲ့စိတ်ကောင်းစိတ်မြတ်ကြောင့်ပေါ်လာတဲ့ဝိပဿနာကောင်းမှုအဲ့ဒါကသာသမီအရင်တွေဗျဘဝတန်တရားတွေ့ရတဲ့သာသမီတွေကအဖျားတွေဗျအဖျားဆိုတာအရင်ပေးသလားပဲရတယ်ဗျအရင်ကတယောက်မှမပေးနိုင်ဘူးကွာဆိုတယောက်မှကိုမရတာဗျသူမပေးရင်ရကိုမရတာဗျအရင်မပေးတော့ဘူးဆိုအဖျားကတယောက်မှမရတော့ဘူးဗျအရင်ကကဲကွာတယောက်တည်းပဲပေးမယ်ဆိုတယောက်တည်းပဲရတယ်ဗျကဲ၅ယောက်ပေးမကွာဆို၅ယောက်ရတယ်ဗျတချို့များများလုံးနဲ့ပေးလိုက်တာဘုန်းကြီးဦးကြီးတို့เจ้าမှာစာကြဘုန်းကြီးလေးတပါးရှိတယ်ဟဲ့မင်းကမွေးချင်းဘယ်နှယောက်ရှိတယ်ကွာ18ယောက်ရှိတယ်ဗျဟာအဖေတို့အမေတို့ဟုတ်ကလားဟုတ်တယ်ဗျအဲ့ဒါအကုန်ရှိသေးတယ်အကုန်ရှိတယ်ဗျဘုန်းကြီးကဘယ်နှပါးဖြစ်လဲကွာ၃ပါးဖြစ်တယ်ဗျတို့ကြလဲပေးလိုက်တာလေအရင်က18ယောက်တောင်အဖျား18ယောက်ပေးတယ်ဒါကြောင့်ကိုနှလုံးအိမ်ကပေါ်ထွက်လာတဲ့ကောင်းမှုကသာသမီအရင်ဗျာသူ့ဘေးမှာအဖျားရတာဗျာသူမပေးရင်အဖျားမရဘူးဗျာဘဝတန်တရားသူ့ဘေးမှာခဏစီခဏစီပြစ်ဆောင်ခွင့်ရတဲ့သာသမီတွေကအဖျားတွေဗျာအရင်တယောက်မှမပါပါဘူးဗျာဟုတ်ပါတယ်ဗျဘဝတန်တရားတွေ့ရတဲ့သာသမီတွေကအရင်တယောက်မှမဟုတ်ပါဘူးဗျတွေးခွဲတာမဟုတ်ပါဘူးနော်တရားစကားပြောတာပါဒါကြောင့်ကလေးလေးတွေကဟာငါတို့အဖေအမေတွေအရင်နေမှာဟုတ်ရလားဖြစ်နေပါဦးမယ်ဟောတရားစကားပြောတာပါဘဝတန်တရားတွေ့ရတဲ့သာသမီတွေကအရင်တယောက်မှမပါဘူးဗျအဖျားကြီးကြီးဗျဘာဖြစ်လို့လဲဆိုတော့အကြောင်း၅ချက်တဲ့ကိုယ်တော်ကံဆိုတဲ့ဆွေမျိုးအရင်ကဆုံပေးလို့သာတွေ့ရတာလေတကြောင်အရင်ဆုံပေးမှပဲတွေ့ရတယ်ဗျာ
အရင်ဆုံးမပင်ကုနာပြောသူတချို့တရားမှမရှိပါဘူးယတရားမှမရပါဘူးယနေ့ခန္ဓာသာတွေးခွင့်ရတာလည်းတကြောင်ခန္ဓာကကုတ္တကံဆိုတဲ့ဆင်မျိုးအရင်ဆုံးပေးတဲ့လောက်ခန္ဓာပါယကုတ္တကံဆင်မျိုးက250ဆုံးပေးရင်250တွေးရပါလေယဒီထက်ပိုတွေးခွင့်မရှိပါဘူးယကုတ္တကံဆင်မျိုးအရင်က10နှစ်ဆုံးပေး10နှစ်ပဲတွေးခွင့်ရှိပါတယ်ဒီထက်ပိုတွေးခွင့်မရှိပါဘူးယကုတ္တကံဆင်မျိုးအရင်ကတနှစ်ပဲဆုံးပေးတနှစ်တည်းပဲတွေးခွင့်ရှိပါလေယဒီထက်တွေးခွင့်လုံးဝမရှိပါဘူးယအဖျားအပေါ်မှာကိုနည်းနည်းမှစီမံပိုင်ခွင့်မရှိပါဘူးဗျမပိုင်ပါဘူးဗျဒါကြောင့်ခန္ဓာသာတွေးခွင့်ရတာလေတကြောင်သုံးကကုတ္တကံဆိုတဲ့ဆင်မျိုးအရင်ကန့်တပ်ပေးတဲ့အချင်းစိတ္တနဲ့တပြိုင်နက်ဧကံခွဲရမှာပါလေတကြောင်အဖျားကမခွဲခြင်းလို့လုံးဝမရဘူးနော်ဧကံခွဲရမယ်အရင်ကခွဲဖို့လုံးဝမလိုတာနော်အရင်ကခုနပြောသလိုအိုလည်းမအိုဘူးနားလည်းမနာဘူးတေလည်းမတေဘူးရှင်မျိုးအရင်ကပြီးတော့ရှင်မျိုးရင်းဆိုတာကအရွယ်ရောက်ပြီးသားသူကကြောင်းထားစရာမလိုတော့ဘူးတွင်တင်ဆုံးမစရာလည်းမလိုတော့ဘူးဩော်ဒီကြီးလည်းမလည်းပူစရာမရှိတော့ဘူးလည်းမပြီးသားတယ်အရွယ်ရောက်ပြီးသားသူရှာကြွေးဖို့မလိုဘူးသူကလာကိုကြွေးမှာအဲ့လောက်ထိအားရှိနေတယ်နေရေးတေရေးအကုန်တာဝန်ယူမှာတူတာအဖျားကြဘယ်ရမလဲအဖျားကြကိုကတာဝန်ယူရတာဒါကြောင့်ခုနအဖျားကုတ္တကံရှင်မျိုးရင်းကကန့်သတ်ထားတဲ့အချင်းစိတ္တနဲ့ဧကံခွဲရမှာပါလေတကြောင်အရင်မှာတော့ခွဲဖို့မလိုဘူးတဲ့အဖျားကတော့ခွဲရမှာမခွဲခြင်းတော့ရကိုမရပါဘူးဗျလေအဲ့လိုခွဲရတဲ့အချိန်မှာဆွေမျိုးအရင်အားနေတဲ့ပုံကိုယ်တွေအထူးအဖြင့်ဝိပဿနာဆိုတဲ့ဆွေကြီးမျိုးကြီးတွေအားနေတဲ့ပုံကိုယ်တွေမှာယူမတက်သောကပရိဒီဝမိတိချီချီတောက်တောက်လောင်းကြရအောင်မာကလည်းတကြောင်အဖျားမှမိတောက်တယ်နော်အရင်မှမိမတောက်ဘူးနော်အရင်မှမိငိမ့်တယ်နော်မိတောက်တာအဖျားမှအဖျားမှမိတောက်တာလည်းအရင်အားနေမှပဲတောက်တယ်နော်အရင်မှာအထူးအဖြင့်ဝိပဿနာဆွေကြီးမျိုးကြီးအားကောင်းနေတဲ့ပုဂ္ဂိုလ်မိမတော်ဘူးရုတ်တရက်တတိလွတ်လို့မိထတော်ပြီမဲ့ချက်ချင်းပြန်ရင်းလို့ရတယ်။ငါဘဝတွေခြားသွားတဲ့အခါမှာလောဘဒေါသမောဟဥသိတဲ့ကိလေသာတွေကကောင်းကင်ကနေဘူးအရှင်နေဘူးထက်အပူချိန်ပြင်းလေရ။ဟောချစ်ပိတာဆွေချစ်မျိုးချစ်ဆွေတတ်မျိုးတတ်အရှိတတ်တဲ့ကိလေသာအပူချိန်ကြောင့်တဇာတဇာခန်း6တဇာတဇာပျောက်ကွဲဟောတစိမ့်နေပြန်ဖြည်တစိမ့်နေပြန်ဖြည်သွားနိုင်တယ်တချို့တစိမ့်နေမကဘူးရံသူတောင်ပြန်ဖြည်သွားကြတယ်ဘယ်သူဟာငါ့ရှင်မျိုးပါပဲရလို့ဘယ်သူကမှပုံသေးဆုတ်ကန်ထားလို့လုံးဝမရနိုင်တဲ့အတွက်ဘဝတန်တရားတွေ့ရတဲ့ရှင်မျိုးတွေကအကောင်တော့အဖျားတွေလို့သာမှတ်ပါတဲ့တချိန်လုံးကမခွဲနိုင်အောင်ချိရတဲ့ဆွေမျိုးဟာဟိုးနောင်တချိန်ကြတော့တယောက်မျက်နှာတယောက်မကြည့်ကျင်လောက်အောင်အလွန်မုန်းတီးတဲ့ရန်သူအဖြစ်လည်းပဲရောက်သွားနိုင်ပါသေးတယ်။ဘယ်သူဟာငါဆွေမျိုးပဲလို့ဘယ်သူကမှပုံသေးဆုတ်ကန်ထားလို့လုံးဝမရနိုင်ပါဘူး။အဲဒါကြောင့်မလို့အဖျားလေးလို့မှတ်ပါ။အရင်ကတော့စိတ်သာချခွဲဖို့မလိုတော့ဘူး။ဒါကြောင့်ကောင်းမှုကုသိုလ်တရားကသာသမီအရင်နေပြကောင်းမှုကုသိုလ်ကံတရားဆုံးပေးတဲ့ဘဝတန်တရားတွေ့ရတဲ့သာသမီတွေကသာသမီအဖျားတွေပြအဲ့လိုစသဖြင့်သူ့ကိုပြောပြဒီကုသိုလ်ကောင်းမှုတရားဟာကိုယ်မှာလိုချင်တယ်လို့ဘယ်ရှင်လိုချင်သေးတယ်လဲရတယ်ရည်ကြည်တာတော့ရင်သွေးတန့်စင်ဖို့ရည်ကြည်တယ်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိလုပ်နေကြတာဟာအမှန်တော့ရင်သွေးတန်းစင်ကြတာဗျာယရဏသုံးပါးထံတက်ကောင်းနေကူးယူကြတာဒါနာတက်တန်းနဲ့စိတ်ကောင်းနေပေါ်ပါစီတော့ဟဲ့လောဘသွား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 လူကြီးတွေလာနေတယ်ဟဲ့လောဘရေဒါနာလူကြီးလာနေတယ်ဟဲ့နေရာကထပေးဟဲ့နေရာကဖဲပေးဟဲ့ဗုဒ္ဓံတရဏံကိစ္ဆာမိဆိုတဲ့အဓိပ္ပာယ်နော်ဓမ္မံတရဏံကိစ္ဆာမိဆိုတဲ့အဓိပ္ပာယ်နော်ဟဲ့လောဘပုတုဇဉ်မလို့ဖြစ်တော်ဖြစ်ပါကွယ်ဒါပေမဲ့
Mình nói ngã đào văn yuja mà mà hộp hệ ngã đào văn yu mẹ thân là lưu là nì lệ hệ bế phê bế giá, nì hạ thả bế giá. Tí là lưu là nì lệ quê nì hạ thả bế giá bà. Tà mà rì hù bà tà nà sư lệ bà văn là lưu dì là nì lệ quê nì hạ thả bế giá bà. Yên tuệ tăng sinh à. Ấy lô yên tuệ tăng sinh nè bố gò mẹ gà rò. Tà nì đà sá vè nì yì bà kú tù lâu dì dì phí giá rò mà tì giá bà dì bà. Cô tôi ya bộ ba má mà khé khé vào hộp ya, đại ông đàn na ta, chim muỗi phô tô lo ya để ti la ta, chim muỗi phô tô lo ya để, ba má đi vô bát na ta, chim muỗi phô tô lo ya vào để ya, đi lo gom hộp đại yer na đi, chim muỗi phô tô lo ya này na đi lo, à biểu gì ta đi phô tô lo ya vào để ya, đi lo ta cái sa đó mi cái sa trong nhà đi nè lo, cô tôi lâu chừng à, lo mía để chơi, à biểu gì à ta làm gì mía ya mà lo. Biểu đà bà bia sát đi biển biểu lại đó mà biểu nè xem bia à biểu chỉ là bà lo ya mà để biểu học cụ mà ti bà rồi bia biểu học ti nào mà cha ti bà u bia ta ai hiền nè nếp bột biểu học chú già rồi mà bia giờ na đông mà nè tu ya để bố ạ cú xí mà ta hiền nè tâm hiền nè lột lau ya này nè lột biểu học ti quen ya bà bị bia đấy chúng lại ở nơi này thà bây giờ chụp biông này biếng đó, sao anh em làm mà cao ngô vậy? Hổ là, à biểu chỉ ta mới mới xí vô là mới rồi đấy, phong chỉ ba miếng mới lấy ba lên chút xí để xí mà, anh em làm mà cao ngô, mà hổ phun ó, à biểu chỉ ta mới bỏ bỏ ra mà bây giờ rồi đấy, tụi anh em làm mà cao ngô, phong chỉ ba lên sáu biếng này ba lên tụi biểu tụi thằng mà biết này mà, khán nào đây này, chỉ là ông nói thằng lão thằng mà, ô đi lô bố. À sao ta đó à yên à cố gì mà lỡ đó là như thế nào cố lỡ ti đó là vậy, ta đi lấy số già mẹ mi khen yên tuổi, mi ta ý, phu phu nội y phi, kí lê ta tuổi, nhân phiên si, phu phu cố đồ phi. Yên tuy tâm mạ, tà lì yà, mô cha á á sĩ, mì khen yên tuy, mì tà yì, chú phê nô yì phì, kì lì tà tuy, nhàn phiên sĩ, chú phê cụ tô phì, yên tuy tâm mạ, tà lì yà, mô cha á á sĩ, mì khen yên tuy, mì tà yì, chú phê nô yì phì, kì lì tà tuy, nhàn phiên sĩ, chú phê cụ tô phì, yên tuy tâm mạ, tà lì yà, mô cha á á sĩ ta ya khu ta lì sô lè tàn ta lì yà phô thâu nè già đà bà bà kì sà gà lè lè jê sô rò ta lì yà tù lè bió yên yà đà bà lì tì khá thay á lù gà ta tè yà bò yà hàng khá á lù gà ta tè yà bò xèm yù á lù gà ta tè yà bò tà mì nì tù gà mì gà mì rù á dì lá xèm vò bì dè dì lá xèm bì bì dà gà ta tự yêu bố, giờ là để cứu tôi của ta khổ đã bà, cái gia chi này ta tự yêu bà về nhà, ai ông cứu tôi cảm hứng, tan xin tôi hiện tôi giờ, bỏ ông bỏ tôi giờ là phía ta mồ, phía ta mồ, ta lục khổ bà về nhà, ta nít tiền lâu giờ mới ôm sa bà về, à ông sống bù lại mà lâu bà về nhà, mi mi đôi đôi à long hả? Lúc vào này thay đổi này cố tu căn để ya ba cái này, ta chẳng lẽ lúc hiện này chả? Nào bây giờ, Bồ Tát Tát Na này thay đổi này cố tu căn để ya ba là đấy, ta chẳng lẽ Bồ Tát Tát Na của ai lấy xa vô mà lúc cố mà mui cái người này Bồ Tát Tát Na cố sĩ chùa này nên à, ai lọc căn cao như vậy vậy? Bồ Tát Tát Na này thay đổi này cố tu căn lúc đấy mà ba vô nó. Bồ Tát Tát Na không khai nhận nhận ra được các bậc thầy các bậc đại diện miếng gì thế nào,
Kama para, kama para. Mimi lo kamba lo koma mui gengriya chi choni de mula ya. Tadana ne, Buddha tadana ne, tadana ne, kandaya, lure ma pavu, lune zuri ve. Aku duriga pumu wana omiano, ruma do tenden so laino. Itaju duriri alum prida pondu rogauni, Buddha tadana ne, tadana ne. Kuto kamba re. Buddha tadana wakua chi choni si. Buddha tadana wakua lai shani wamalo Buddha tadana ga koma mui gengriya. Koko si choni ne mare ya piro. Yarana domane taitane kuto kandaya palare Yarana doma wokoa laisha nebo malobule koma muigengrega Yarana doma wa kuko sibi chune nena valaria Alapkan kaun yare Poda dadanane taitane kuto kan Sida boko nedlobe Yarana domane taitane kuto kan Sidule alo nevaria Kavama Yarana doma wo kaun kabi nyeni de lure amya jisi ba de ya matan lai ta bo ya mimi ro ra tan na wo ya tan ne kan de ya ga ba ro no ga tan ne nyan tan ne tara de ya shi ni ro kaun mo ko to thau yu wo ga alun lwe ku twa ra bo ya yarana ne thai tan ne kan pa jin jao mimi ro de lure a lon ha yarana lo ta ri phit ni ja ba de Yarana Ludari Yarana Ludaye Kanladi Yarana Kanla Pinevale Podandaranangisami Damandaranangisamisa Divian Yarana Doma Dako Niku Yulai Dane Mimi Kanla Yarana Kanla Pinere Yarana Kanla Pinjao Mimi Ria Sawini Alma Yarana Sawini Pidare Dana Pawendwabi Tila Pawendwabi, Tamari Vibadana Pawendwabi, Kuna Tadana Jensen, Cho Abamara, dear like and beauty at Pokorima. Kuto Shama Mashawe, Kuto Alon Pore, Miamami, Piozia Gauna, Erabia. Tibian Dambi Nematura, Erabia, Tibian Dambi, a person Messia Ziazido, person Mekumsha Niara Bo, Dabe Sazia Sida Wobia, Dabe Sharo Dabe Yama Bobia. Yamania, Yerana, me, ya. Die out, Sawin, Niga, Yerana, Sawin, Ni, Pinere, Tanadida, Samari, Ubadna, Pawin, Nija. Siwai, Yerana, Siwai, ya, Tanadida, Samari, Ubadna, Pawin, Siwai, Pietari, ya. Lumui, Yerana, Lumu, Yiri, ya, Tanadida, Samari, Ubadna, Pawin, Lumu, Yiri, ya. Tawan Tansa Yada Madamela Yerana Tawan Iba Ya Dana Dila Damaru Bata Pawene Tawan Iba Kuna the Divaria Ane Yenole Pawen Memo Bau Ya The Divaria Akone Boko Yamabe Pawen Aung Tetuan and Yamaba Ya Uda Tama Yerana Zarabia Yerana Luta Eloti Asi Bokona No Uda Dome Yerana Zarare Oka yara gubya. Ola ro kanaya nisa du ledwe piade, kanaya toka ledwe piade, kanaya nada du ledwe piade, so that he uzi de nyane shulaye, we badana shin shin le polar. We badana ati polar. We badana ati boy and the Maria le lolio pavita, tilaga le lolio pavita, take a doma, a compound and wabile. Oka yare, ya. Yeranani Madrida Luni, Yeranani Drida Lu. Urajin Betumle, Via Yala Gentuma Matuvene. Yeranani Madrida de Pokua, Uraga, Apoga, Lua, Auka, Kutulobam Navia. Melo Tainobu, Teka, Chibi, Tain Makong, Ta, Makong, Twa Makong, La Makongne, Ela Yatan Nazarad. Oh, Yaranata, Yaranata. Kuturi ako mongto tabala, he zradia, poa machisia, a consum vide, shinu a yimpide kutu ningago, labi tuikueva bola, he zra, nindoro singa bala, eludon pua male, yada nazrarea. Lune kudu, labi se wenkwe on tuikuele, lo nano bute chibi. Ah, yeranane, tuide luja, diluza, bepio malaria. Yerna Zara Revia Urawo a Jambu
ติละตมาริวิปัตตนาริโตอองเนี่ยแมโหทานะแหละเป็นอลกันเลยเปียโอขะกองๆเนี่ยนาโรแหละโทษดูบาเว้ยเปียยรณะเนี่ยด้วยแต่ดูดีแค่นาจีนอ่ะยรณะอนาเด้เปียยรณะอนาจ้ะတော့อติกะอปอกะอนาฆะออกกะเอ๊ะดูเปียเฮ้ยๆขันธ์นาจีนนาบาเนาะခန္ဓာနာမျိုးမလို့နာတာငါကျင်တတ်တယ်ဟဲ့ကျင်တတ်တယ်နာပါကွတတ်တော့ခေါင်းပေါ်မတက်နဲ့နော်ငါခေါင်းပေါ်မှာယရဏသုံးပါးပဲထားတယ်ဟဲ့အတိညာပဲထားတယ်နော်ခေါင်းပေါ်တော့မတက်နဲ့အနာစရာလူရဲ့အောက်ကတိလသမารီဝိပဿနာအားကိုဖြည့်တဲ့အနေနဲ့ပြပြဝဝပြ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 နေကွအနာစရာအနိစ္စဒုက္ခအနတ္တကိုလက်တွေ့ပြပြီးတော့လူရဲ့အောက်ကပြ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 လေးနေနော်ယရဏอันนาคนาคก้องก้องยาเด้อครับอคันนาตริญไม่ยาเด้อปุคคลเนี่ยจรยตานาอนาเด้อยรณาเนี่ยไม่ตุ้ยยาเด้อปุคคลเนี่ยอนาฤจรยตานาอุบัลุดอบัลุโกบัลุมาบัลุกุตุเลลงมาบ่ไม่ลงနိုင်บ่เนี่ยไม่ก้องบ่จ้ามาเยไม่ก้องบ่ไถไม่ก้องถ้าไม่ก้องตั้วไม่ก้องลาไม่ก้องเนี่ยပါကုတ္တမမလုံနိုင်ဘူးတရတာနာအနာတဲ့ဒီတော့လူနဲ့ဘဝမှာချစ်ဖို့အကောင်းဆုံးဆွေမျိုးအရင်ဖြစ်တဲ့ကုတ္တနဲ့ဒီအနာကလာစေဝန်ကွဲအောင်ခွဲတာမို့လားသွေးခွဲတာဒီလိုအနာမျိုးကသွေးခွဲတဲ့ရတာနာအနာမျိုးတိလဘောအောင်ဖို့ထုတ်ပေးမယ်တမာရီဘောအောင်ဖို့ထုတ်ပေးမယ်ဥပဒနာတိရဘောအောင်ဖို့ထုတ်ပေးမယ်ကန္နာယယနိစ္စဘောအောင်ရှင်းရှင်းချင်းမြေအောင်ဖို့ထုတ်ပေးမယ်ခန္ဓာညင်းစေတဲ့ဒုက္ခသဘောပွန့်ပွန့်လင်းလင်းဖွင့်ပြမယ်။ခန္ဓာကိုယ်အလိုမလိုက်တဲ့ဆန့်ကျင်ဖက်လို့အာနာစံတတ်တဲ့အနတ္တသဘောပွန့်ပွန့်လင်းလင်းပေါ်ထုတ်ပြတယ်ဆိုတော့အနာကယရဏအနာဗျာနာခကောင်းကောင်းရတယ်ဗျာ။ဒါမျိုးကိုနာတတ်တယ်ခေါ်တာဗျာ။နာရင်ငိုမယ်၊နာရင်ညီးမယ်၊နာရင်အော်မယ်၊မနာတတ်သေးဘူးလေ။ယဒါနာအနာလေအနာကအပေါ်ကကိုယ်ကအတိကအာနင်းနေတော့သူကမလွန်မောနိုင်တော့ဘူးအောက်ကညင်းစရာခံနေရဒါကြောင့်မလို့ယရဏလူသားတွေမှာကုသိုလ်ရဖို့ဘာမှမခက်ခဲပါဘူးဗျအဲဒါကြောင့်နေ့စဉ်နေ့စဉ်ဒါလေးရောက်ဖို့ထောက်လို့ရပါလေဗျဒါနာသီလသမာဓိဝိပဿနာကိုယ်တော်အားလုံးကိုတွေ့ရပေါင်းလိုက်တော့အဲ့ဒီလေးခုထဲမှာပေါင်းဝင်တာဖြစ်တဲ့ကြောင့်သားလေးရောက်လို့တန့်စင်တော့ရင်သွေးကပေါ်လာတဲ့အနှစ်တည်းဖြစ်လို့သားလေးရောက်လို့တင်စားပြောတာပါဗျာအဲ့ဒါကိုပဲသားလေးလို့ခေါင်းစဉ်တက်လိုက်တာပါသားလေးရောက်ဟောမနေ့အရာထလာတယ်မနေ့အရာထလာတော့ဖြတ်ခနဲ့ဆိုတတိဝါလာတယ်နော်ဟဲ့မယရဏလူသားဟဲ့အောက်မဲ့ဒီလိုယရဏဒီလိုသာသနာကဘဝတသိမ့်ကြာလို့တခါမကြုံနိုင်ဘူးဟဲ့ဒီစာဝဲနေကြီးကတန်လျာလုံးလုတ်ခဲတာဟဲ့စာဝဲနေကယရဏအပေါ်တော့လွန်ပေါ်မခံနိုင်ဘူးဟဲ့ဟဲ့ဒီလိုယရဏဒီလိုသာသနာကဘာတသိမ့်ကြာလို့တခါမကြုံနိုင်ဘူးဟာတခါတရားလေးမှကြုံရတာငါရှားပါလူတယောက်ဟဲ့အဖို့တန်လူတယောက်ဟဲ့အဲဒီစာဝေနေရည်ဒီဒီကိစ္စဝိစ္စတရားနေယရဏအပေါ်တော့လွန်မောမခံနိုင်ဘူးဟဲ့အေးရထားတာနေဘုရားရှိတန်သွားတာပဲဘုရားရှိရောက်တော့ပဂရိမျိုးလုံးဖွင့်ကြည့်လိုက်တယ်ဘာတွေ့လဲဆိုလူထူထားတဲ့အယုတ်တွေ့ရတယ်ကိုဟာအယုတ်ကိုကိုယ်တဲ့အဆင့်မှမဟုတ်ပဲဗျာယရဏလူသားဗျာကိုဟာအယုတ်လူသားမဟုတ်ဘူးဗျာယရဏလူသားပဲအယုတ်ကလေးဗာမတိညာမတိကုန်းရှိခိုးနေပြီးသေးဘူးဗျနောက်ကညာလိုက်ပါကံနောက်ကညာလိုက်ပါညာနဲ့တတ်တော်ထင်ရှားမြတ်စွာဘုရားထိပုံပေါင်းဖို့ဟောရင်တို့ပေါ့မိဘများကွယ်လွန်သွားတဲ့အခါအိမ်ဥက္ကမတတ်ပုံချိတ်ဆွဲတာတတ်ပုံကိုမြင်လိုက်တာနဲ့ဩငါအဖေအသက်ချမ်းရှားရှိစဉ်တော့ဒီလိုဒီလိုလေးကျေးဇူးပြုခဲ့တာဟဲ့ငါကိုအာအာနာဗလာတုံညာလေးဘဝကစားပြီးတော့ကိုကျိုးစွာအနေနာခံဆောင်းလျှောက်ခဲ့တာအာအာနာဗလာတုံညာဘဝကလော့အောင်ဆောင်းလျှောက်ခဲ့
ငါအမေငါကိုကိုကျိုးစွာနဲ့နာခံပြီးတော့ငါကိုစောင့်ရှောက်ခဲ့တာနော်စသည်ဖြင့်ဓမ္မမူကြီးလိုက်တာနဲ့အတ္တတန်ရှာရှိစဉ်တုန်းကဂုံဒီကျေးဇူးပြုမှုတွေတန်းစီးပြီးတော့ပေါ်လာသလိုပါပဲဘုရားပုံမြင်လိုက်တာနဲ့ကိုကညာနဲ့တတ်တော်တန်ရှာဘုရားဒီပုံဖော်လိုက်တယ်ဘုရားရှင်ရဲ့ဂုံဆောင်ကြီးတွေတစ်ခါတည်းတန်းစီပေါ်လာတယ်ဗျာငါတို့ကိုဦးဘင်းနာပြီးတိပြီးလွတ်တည်ရဲ့အထိအတိကြအမှန
ပြီးတော့ပြီးတော့မာရမမြတ်စွာဘုရားနဲ့ဘဝကြီးရေတော့မရောငွေခဲ့လာပါပြီဗျာဒီဘဝတော့တပည့်တော်တနေ့မှအလုံးမခံတော့ဘုရားသူများတွေဘုရားဖူးဖို့အဝေးကြီးသွားသွားပြီးတော့ဖူးကြတယ်ဒါပေမဲ့ညံကမပါတော့လဲပြီးပြန်ခဲ့ကြတာပါဗျာတပည့်တော်တို့မှာတော့ညံနဲ့တက်တော်တင်ချဘုရားဒီညံနဲ့ပေါင်းပါပြီးတော့ကိုယ်အင်းတဲ့ဘုရားကိုဘုရားအစ်စ်ပုံပေါအောင်ဖို့ခုံသွင်းပြီးအာရပါရဖူးမယ်ဗျာညံနဲ့တက်တော်တင်ချဘုရားဒီဖို့ခုံသွင်းဘုရားပေါ်လာပြီအယုတ်ကိုယ်ွယ်တဲ့အရှင်မဟုတ်တော့ဘူးယရနာကိုယ်ွယ်တဲ့အရှင်ရောက်သွားတယ်ဒီတော့ဘုရားပုံပေါ်လာတော့ဘာလုပ်မလဲရစ်လူမဲလေးညာဒီပြင်ဘာမှမလှူလဲရစ်လူရင်ရပါတယ်ဗျာဒါနများရှားလုံးလို့ဗျာပေါ်လုံးလို့ပါဗျာဒါနများရစ်လူပါဗျာဘုရားကိုဒီတတန်နဲ့စီမီတော့ပန်းတော့ရေချမ်းတော့လှူနိုင်ပါတယ်ရအယုံတက်လာရင်ခဲပဲပေါ်စင်လှူနိုင်ပါတယ်ရဒီဒါနကနင်းနင်းနွန်းနွန်းတက်ပြီမဟုတ်ဘူးနော်ဒါနသားဖွားလိုက်တာနော်အဲ့ဒါဘုရားရှိမှဒါနသားဖွားလိုက်တာဒီတက်တိကတနေ့လုံးကျေးဇူးပြုလိုက်မယ်နော်ကိုမိသားစုကိုကျွေးရင်ဒါနထည့်အောင်ကျေးဇူးပြုတာကောင်းနေကူပေးလိုက်မယ်ဈေးဝယ်တော့အဖို့အခပေးတော့မိဆွေစိတ်ထားပြီးဒါနထည့်အောင်ကျေးဇူးပြုပေးလိုက်မယ်ဆိုက်ကားတော့ကားတော့ငှားစီရင်အဖို့အခပေးတော့မိဆွေစိတ်ထားပြီးဒါနထည့်အောင်ပေးတတ်သွားလိမ့်မယ်အခွင့်ဆောင်တော့မိတ်ဆွေစီဆွေမျိုးစီထားပြီးတော့ဒါနဖြစ်အောင်ဆောင်ရွက်သွားလိမ့်မယ်။အိုးဒါနသားများပေါ်လိုက်တာပေါ်လိုက်တာ။တန်တရားမှာလည်းဒါနကြောင့်မျက်နှာမငယ်ရတော့ဘူးလေ။တိတန်အလှူလှုပ်တာမဟုတ်သေးဘူးနော်လက်ထက်ကပစ္စည်းတွေပေးလိုက်တာ။ဘုရားရှိရေကတ်ခဲ့တဲ့တတ္တိကလာကျေးဇူးပြုတာရ။သားသားချင်းတက်ကူးတာရ။ဒါကြောင့်ဘုရားရှိမှဒါနသားဖြစ်အောင်ဖွားလိုက်တဲ့တရဏဂုံဆောက်တည်လိုက်တယ်သီလဆောက်တည်လိုက်တယ်တရဏဂုံတင်လိုက်တယ်ပေါ့ဗျာကိုဟာကိုတရဏဂုံတင်တာဟာအသေးချာဆုံးအလုပ်ပါပဲဗျကောလွန်သွားကမှသူများတွေတင်တဲ့ကျင်ပေးတဲ့တရဏဂုံကစိတ်မချရပါဘူးဗျတည်လဲမတည်ကြပါဘူးဗျကိုဟာကိုတင်ထားတဲ့တရဏဂုံကအသေးချာဆုံးပါဗျတရဏဂုံတင်တယ်ဆိုတာကိစ္စအားလုံးကိုခေါင်းပေါ်အတတ်မခံတော့ဘူးခေါင်းပေါ်မှာယရဏသုံးပါးပြထားတော့ဇာဝင်နေကိုခေါင်းပေါ်အတတ်မခံနိုင်ဘူးသူကြောင့်တော့ခေါင်းရှုပ်မခံနိုင်တော့ဘူးယရဏသုံးပါးပြထားဇီဝရေကြောင့်ခေါင်းပေါ်အတတ်မခံနိုင်ဘူးခေါင်းရှုပ်မခံနိုင်ဘူးအိုဒုက္ခနာဒုက္ခခေါင်းပေါ်အတတ်မခံနိုင်ဘူးလူအောက်ကသာတိလသမารိဝိပဒနာစွာအကိုရအောင်ပြပေးတဲ့အာယုံအဖြစ်ဖြင့်ပြောင်းပြီးတော့အောက်ကပဲထားတယ်။တရဏဂုံတင်တဲ့ဆိုတော့အားလုံးကိုအောက်မှာပဲထားတယ်။အပေါ်ဆုံးမှာယရဏသုံးပါးအားကိုတင်ထားလိုက်တယ်။အဲ့လိုတရဏဂုံတင်ထားလိုက်ပါတရဏဂုံတင်ထားလိုက်။တရဏဂုံအစွမ်းကလည်းတော်တော်ကြီးတာဗျ။တရဏဂုံတီမယ်ဆိုရင်တဲ့သောတပန်ဖြစ်အောင်အာထုတ်တဲ့အစင်းမြတ်လူကံထဲမှာပါသွားပြီသူ့ကိုစေရဏသုံးနာထက်တန်ပြတ်တန်းပြီးတော့ပေးမယ်ဆိုရင်အစအတင်ချေရေလို့မရဘူးနော်အစတသိန်းလည်းမကဘူးအစတသန်းလည်းမကဘူးအစတကလေးလည်းမကဘူးရေလို့မရနိုင်အောင်အကျိုးပေးတဲ့ဒါနစရတဲ့ကောင်းမှုတွေရတယ်ရောကိုတတ်ကိုသမီးများနေ့စဉ်ကြွေးခြင်းလာလာသားလေးလာအောင်တရဏဂုံဆောက်တည်အောင်များမှမများပဲနော်လာလာသမီးလေးလာအောင်သမီးလေးလာအောင်ဘေးရန်လဲကင်အနှောင့်အယှက်လဲကင်ညာလဲဖွံ့ဖြိုးတော့တတော်သမီးတို့တော်ရဏဂုံတီတော့အဖေတို့အမေတို့မှာအရှက်မြအလူကနေပေးရတာအကျိုးတွေကအများကြီးရတာကွယ်အဖေတို့အမေတို့ကိုချစ်တယ်ဆိုရင်တော်ရဏဂုံနေကျေးဇူးဆက်ပေးမှာနော်ကိုညီပေးပါနော်တတော်သမီးတို့အဖေတတ်တဲ့ပုဂ္ဂိုလ်အဲ့လိုဗျအဲ့လိုဖြစ်အောင်လို့ရင်သားဖျားသမီးဖျားကြောင့်သားရင်သမီးရင်တိုးတာပေါ့ဗျပန်းတတ်တဲ့ပုဂ္ဂိုလ်အဲ့လိုဗျအဖျားကြောင့်အရင်တို့အောင်အမျက်လုတာဗျခွေးမဲသားတွေသားတို့ကနေစဉ်ဝါအောင်ခွေးမဲ
ဒါပေမဲ့လောင်းလောင်းတရဏဂုံစောက်တီအောင်တရဏဂုံတီးပြီးမှပေးရင်အစအတင်းချေအကျိုးပေးတဲ့ဒါနရရတဲ့ကွယ်တော့တာတို့အစရရအများကြီးရတယ်တမိလောင်းလောင်းလောင်းတရဏဂုံစောက်တီအောင်နော်တရဏဂုံတီးတဲ့ပုဂ္ဂိုလ်ကိုပေးလိုက်ရင်အစအတင်းချေအကျိုးပေးတဲ့ဒါနစတဲ့ကုသိုလ်ရလာတယ်ကွယ်ဒါကြောင့်အလှူတွေဖိတ်လို့သွားရင်လည်းဒီတိုင်းပဲဗျအေးငါမေဆွေကြီးလှူဖိတ်ထားတယ် ငါမေဆွေကြီးအချိုးကြီးအောင်ကွာအိမ်ကနေတရဏဂုံစောက်တီသွားပါမကွာမဘာတိလာပါစောက်တီသွားမယ်တိလာလုံကမတရဏဂုံတီကမငါတို့ကျွေးတဲ့သမင်းစားမကွာသူအချိုးကြီးပါစေချင်းမြောက်တတ်တယ်ဗျမေတ္တာအားကြီးတဲ့ပုဂ္ဂိုလ်များကအဲ့လိုဗျဒါကြောင့်တရဏဂုံစောက်တီပြီးတော့တိလာစောက်တီတရဏဂုံတွေ့တဲ့တိလာသားဖွားလိုက်တာလေ ตายยาตัวตะเนลงลงจวนซ่องๆมาเตชะบาพี่แล้วมาตมาริพยาอายุงอยู่ตะติวริยะเนี่ยต้วยสุสัยตระเดียสิสิเนี่ยเจ็งบ้านเมียสวยสุสัยแล้วตมาริปองพอทุบเตพี่แล้วเมตตาริปู่แล้วนาติจาถั่วเลยวนเลยสุสัยแล้วตมาริยาอะฉิงคัดจาๆ 10 นาทีเสร็จงามเนี่ยนายเวสัตติสุสัยไปตมาริตาพอละเลยเสยญิงไลญังก็ป่นออกดาเปียญังก็ พอแล้วตะโลปอลาด้อดาอย่างเราวิปัตตนาตีรีเนี่ยพอแล้วยาบาอีอ่ะอฏิเนี่ยจี้เห็นแหละแห่มะเนมะเนก็ยุบนันดิมะเนก็ชุบเปาะแค่ดีแห่ดีนี่ก็มาปาแค่รอผู้ดีนี่ยุบนันดิอ่ะดีนี่ผิดแต่ยุบนันดิแห่มะเนก็เนี่ยบ่มาไม่ใส่รอผู้ปรมัตอันนี้เนี่ยจี้ตะแม่เหมือนมาแล้วแห่มะเนอะอย่าถ่าตรงก็ยุบนันดิอะคู่เฉยไม่ชี้จ่ารอผู้แห่อารมณ์ชุบเปาะกုံส่งตั้วดีแห่ နောက်ထပ်အကြောင်းတစ်ကြောင်းပေါ်လာတဲ့ယုံနာတစ်တတကုတွေ့နေရတော့ဟဲ့အဲ့ဒီဒီမှာလဲတစ်ချိန်နဲ့တစ်ချိန်မတူတော့ဘူးဖြစ်ပြဖြစ်ပြဖြစ်ပြနဲ့ပထမဖြစ်တဲ့အချိန်မှာရှိတဲ့ယုံနာနေဒုတိယဖြစ်ပြချိန်ကြတော့မရှိကြတော့ဘူးဖြစ်စရာနဲ့ပြဖြစ်စရာနဲ့ပြယုံနာခန္ဓာအစဉ်ကနေခန္ဓာအစဉ်ကနေယုံနာတရားတွေဘယ်ခွာပြီးတော့နေကြတယ် မြေထဲမှာရေစီးနေတာကြည့်နေရတယ်လို့ပဲရေအလုံးဟာမြေထဲကနေတဲ့ဖဲခွာသွားနေကြတယ်မြေထဲမှာအမြင်နေမဲ့ရေဘာမှမရှိပဲရေမှမရှိဘူးမြေထဲဖဲခွာပြီးတော့သွားကြခဏလေးဖြတ်သွားတာခဏလေးဖြတ်သွားတာတို့မြေထဲမှာအမြင်မနေဘူးဆိုအလုံးဖဲခွာသွားကြသလိုခန္ဓာအစဉ်မှာရှိတဲ့ယုံနာအလုံးကဘုလက်ဒီခန္ဓာအစဉ်မှာအမြင်မနေဘူးအမြင်မနေဘူးခဏလေးဖြတ်သွားတာခဏလေးဖြတ်သွားတာနဲ့အဲ့လိုလေးတွေ ညံဖော်ရင်ဖော်တယ်လို့ယုံနာအဖြစ်ဖြစ်တယ်တန်းစီပြီးတော့ပေါ်လာကြပါလိမ့်မယ်။ဘုရားရှိရရတဲ့အရှင်ကလေးကိုတတိကျိုးနေနေဆက်သွဲတနေ့လုံးဘာပဲလို့လို့လှုပ်ဆန်းကြည့်ပါဗျာ။ရတနာလူသားဖြစ်သွားပြီဗျာသူက။အေးရထဘုရားရှိအရင်သွားတဲ့သူကဘုရားသားဘုရားသမီးဗျာ။ဘယင်သားသမီးတွေမျက်နှာကြီးသွားပြီဗျာ။အင်းတဲကအာယုံမျိုးစုံတွေကကိုကို ကုသိုလ်ပုံစံနဲ့စီကြိုကြတော့မှာပါဗျာကျွန်တော်တို့ကဒါနဓမ္မဩဝါဒပါခင်ဗျာတိလသမာဓိဝိပဿနာဓမ္မဩဝါဒပါခင်ဗျာစသည်ဖြင့်စီကြိုလိုက်မယ်ဓမ္မစားပြန်လို့လဲကျွန်တော်တို့ကဒါနတိလသမာဓိဝိပဿနာဓမ္မနေပါခင်ဗျာနဲ့စီကြိုကြပါလိမ့်မယ်နေမကောင်းတာတောင်မှကျွန်တော်ကအနေစာပြဖို့လာတာပါခင်ဗျာခန္ဓာဘလောက်ညှင်းဆဲတယ်ဆိုတော့လက်တွေ့ပြဖို့လာတာပါခင်ဗျာကိုယ်ခန္ဓာကိုယ်ကိုဘလ
mẹ tôi na quá mẹ mình na chân đâu nà na ra đi đâu mà đã con đi cứu rồi giao cái đó rồi với bà thân đi đi đâu luôn na ra đâu cứu của với bà thân bông ra nước sôi đấy nhá ấy là quen anh đi chơi đó xin xin đấy hè tao nghe mong đàn na bay lại hết ấy giờ mới đến đâu tao nghe đấy ba đấy cái nhà mình ấy ấy bây giờ mình ấy ở đó phía xí ở xa phía ba đấy cái nhà ba lại cái này mong đi là vợ ba lại quẹ ba đấy bia ấy ở đó rồi ba cái ba đấy bia thế này long lại long chung ba đấy cái nhà ba lại cái này mong tham đi vợ ba lại quẹ ba đấy bia phía xí ở xa phía ba đấy bia thế này long lại đi vợ đi ở đây vợ xí đấy nhìn thấy ông đó thế này ba đấy cái nhà ai ông bố cái đi thì nhìn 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 này ba đấy bia hết ta chỉ mong với bà thân nào vợ ba lại quẹ
Now some way that thou would die jeet. A shame of our two a cheese on go, yeah. Do ye a putty a shoot him, madam, how ye need sepia to sepia nan. The messenger lepid or lepian and dancing pian and a two go, yeah. Metea for the end and needs on a let two go, yeah, the young, a shame of our jeet. Now some way there we bother now, die jeet or call out. Dajima, we bother now, pire lakwe, pare ya, pare ya. Put up that nanny, twitter, we bother now, mamma, by a. Look at your lemon up, Babu, come here. Nya, let your body come here. I let me so, Babu, come here. Body come here, Piazia, Saga, body come here. So, Nano, so, Nevia, so, Ne, Kazon, Ame, Sizon, Muson, eh? Eh, ya, Maria. But so, in Bian Tivia, yard, yard. I'll listen, listen. Yendu a sip, yet, die, yam, ya, palo, portolo, yard, eh? Pair chim so yard, ya, to A piano, moho, ya, a yingaro, lojinating yard, ya. Dayang, that da puebu meta kuye, peru danya dana a tuja tadaya. What does me treat of as a madam and machine, ya, dana pion, trejavia. Young now, where dana pion, young where we are, ya. God is a god, you see, a poor copy, dana pion, peru ya, ya. Pita, Rulu, and Lomapione, Robo. That da puipu meta kuye, pilu danya dana a tuja tateo. Eto, Matide dali vecuma popo, Maquea met dali popo, Jimmy Poloya, Quayerna Ludamola, Dana mea pechin lujin tidle, Piata yicale, Jimmy Mola, Quayma me dazu nizin twinidabe, Dana pion pila yon rebemola, ya. Daka Yakule, long, non, long, po Bizon, Pita, Dila, a tuja, tateo, Dila, a cool, long, chombo. Pay a muse only, Pita, muse only, announce, muse only, a mumu, delay, long, chong, on, Dawan, you did. Power, good, the other na, Bama, Messia, Dila, I don't Dawan, you did. Now, ye let a gon Dawan, you did. Long John, ye a gon Dawan, you did, yeah. The Maribu Badana Adrele are a peepian to our Minton Bibale ya. Yakule, long, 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 po, Bizon, Pita, Dila, a tuja, tateo. The Catamari. The Divaria, Dwego, Saint Ye on Lota. Lucia, Saint Ye on Lota. Purona, Saint Ye on Lota. Pair Ion Sipida, Meta, Ion Susameta, Porto de Satinboya. A pule nine sing chang kaimbo, ne kain the di. Lamari, boa, say song a tuja tateo. A pule nine, kitty talent, nine bolo. Sile chang kaimbolo. Lokatan, lady taita, a taikan now. Dinian yanges were need a ten now. I only love Lucia, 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 Chavime. I will not do am layout. I will go no pa. A nayo lomo nane abo ya. A pule nine say chan kaimbo, ne kain tati, tamari, poa, say son a tuja tateo. Hello, titaria, chimuya de tari varia, yernalu dazro, pupo varia, yaka. A pukin qua say chanta po, kana a shi, ne aun chive, we badana shu bava tuja tateo. Kokana, she will bother a patch and shoot in diddle. Sigh and shoot in diddle, toy and shoot in diddle, chay and pure and shoot in diddle. To mamma, I wrote a coma, Josiam Loba. Kodoloba on Lavia, ah, woo, Lotia, Sholo. By home, the Yendu Matans and Lotiola. Yendu Dans and Nepokoma, come who are long povavia. Come home, Mashava, Ovia. Dia. A poor king was a chanta po, a poor king with us, a dani a chanta poor. Kanda as she, meow chive, Parama, Yona, Kanda as she chiba, Pinya, Poma, Chale, Chalene, a chimacoma zine. Kanda as she, meow chive, we bought the nice shoe bar to that day out. Yen twit ma tali ya mocha sa a yao. Ma pa chao po lo ti le kwa. Pa po po lo ti le kwa.
ငါသားအရင်နေဆွေမျိုးအရင်နေနေရတာဘာများပူစရာလိုသေးလဲအဆိုးလဲနိုင်အကောင်းလဲပိုက်အဆိုးကင်းအောင်လဲလုံနိုင်အကောင်းပြီးဆုံးအောင်လဲလုံနိုင်နောက်ပြီးဆုံးအဆိုးခတ်တင်လွတ်နေတဲ့အကောင်းဆုံးဖြစ်တဲ့နိဗ္ဗာန်တည်းတော်မှာရအောင်ဆွမ်းဆောင်ပေးနေတဲ့သားလေးရောက်ဒီလဲမတည်တဲ့သားလေးဦးလဲမဦးတဲ့သားလေးခွဲလဲမခွဲရမယ့်သားလေး โอ้ยรณาโจบมาเนี่ยเนี่ยปกติอ่ะบาเนี่ยแค่โหลเลยล้วนๆนี่บาล่ะลูกขันธ์3อย่าตั้วพี่สรอกนิสิญก้าวหมดเนี่ยเปลี่ยวจ้ะมาเมม่าเปลี่ยวไว้อ่ะด่าเว้ยเนี่ยรู้บัวเปลี่ยวเสียด่าเว้ยสิเจเลยดาเลเลไล่สู่จาเมตัตตะพุยผิวเมตตาปุยเวเมตตาปุยเวเปสุตัญญะเปสุตัญญะทานะอา ทุจาตาเตยยะทุจาตาเตยยะยะคุเลลงยะคุเลลงนังเลลงโพนังเลลงโพปี้ส่งผีทาปี้ส่งผีทาทีละอาทีละอาทุจาตาเตยยะทุจาตาเตยยะอปุเลไนอปุเลไนสิจั่นไคนโพสิจั่นไคนโพเมไคนตติเมไคนตติตมาริอา ตมาริปวาตมาริปวาไสสังอาไสสังอาทุจาตาเตยทุจาตาเตยอปุเก็งกวาอปุเก็งกวาสิจฉันตาโพสิจฉันตาโพขันธาอชิขันธาอชิเนอองจิเวเนอองจิเวอุปัตตนาอุปัตตนาชุบวาบาชุบวาบาทุระตาเตย ยินตุยตั่มมะยินตุยตั่มมะตาลียาตาลียามุขฉะสังอายาตัตตะเผยผุตัตตะเผยผุเมตตากุเวเมตตากุเวเปรุตัญญะเปรุตัญญะทานะอาทานะอาทูชาตาเตยะทูชาตาเตยะยะคุเลลงยะคุเลลงนังเลลงโพ ปี่ส่งผีทาปี่ส่งผีทาทีละอาทีละอาทูชาตาเตยะทูชาตาเตยะอปุเลไนอปุเลไนสิจั่นไคนโพสิจั่นไคนโพเมไคนตติเมไคนตติตมาริปวาตมาริปวาไสสังอาไสสังอาทูชาตาเตยะทูชาตาเตยะอปุเลกวา สิจฉันตาโพสิจฉันตาโพขันธาอชิขันธาอชิเมอองจีเวเมอองจีเววิปัตตนาวิปัตตนาชุบวาบาชุบวาบาทุระตาเตยะทุระตาเตยะยินทุยตั่มมะยินทุยตั่มมะตาลียะตาลียะมุขฉะสังอายา ตาลีอย่าไปเป็นเสียงขัดเดินล้วนเนี่ยในปานที่อุตเตยะยงพอเปียได้อย่างกระตะปุญญะตันปิอภิโตก็มุชิติอิอภิโกกระตะปุญญะตันตากองเลี้ยวสังอายาวิมาเจ้าอย่าเจ้าเตยากองโกปันฑิตะพะยะอัสสาชิวงตัวปัญญาชิตุรกองโตติปะตันตันติเมตตานะลงอลาสงเพียงสวนเปียงจิตา ကောင်းစွာမသွေချီးမွမ်းတော်မူကြလေကုန်သတည်း။အာသုသာသုသာသုသာ။ဤတော်လင်သာလေးဆိုတဲ့တရားကြားနာကြတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုဆောင်အမြတ်တရားတွေကြောင့်ဘေးရန်အပုခတ်တင်းလွင်ခြင်းကြွေကောင်းကျိုးချမ်းသာများကြီးပါတို့တဲ့ပြည့်စုံကြပြည်လျံကြံကြံမမချမ်းချမ်းသာသာအာကိုစရာဘဝအနှစ် ကိုယ်ပိုင်သားအစ်စ်များကိုကိုယ်ပိုင်အားအစ်စ်များကိုအဆိုးတဲ့တဲ့ငါတို့ကတည်းလက်ဦးစီရမယ်လို့တတိဝရိယနဲ့စိတ်ကိုမောင်းတင်းပြီးတော့တရက်တရက်ကိုတတတတလောက်တံပိုးထားပြီးနေစဉ်တိုးပေါ်လာအောင်ကြိုးစားဖြစ်ခြင်းစူဆောင်းအားထုတ်နှံလွယ်ကြလေအပူပေါ်လာတဲ့လူလောကကြီးထဲမှာတရားဆောင်းအားဖြင့်တဘောအလုံးတည်ငြိမ်ရင့်ကျက်အေးချမ်းစွာနေနိုင်ကြပြီ ရှင်ရခတ်တင်းလွယ်ညရာအတင်ခတ္တတဏိဗ္ဗာန်မြတ်ကိုလွယ်ကိုသောအကျင့်လင်းမြန်သောအတိညာဖြင့်အရဟတ္တဘောပေါင်းမျက်မှောက်ပြုလွယ်ရလွယ်နိုင်ကြပါစေကုန်သတည်း
်